အခုတော့ပတ်စင်တင်ဆက်ပေးနေတဲ့သိပ္ပံနဲ့နည်းပညာအစီအစဉ်ကိုအလှည့်ပေးကြပါရစေ။ကမ္ဘာပေါ်ကမြို့ကြီးတွေမှာလေလုညဉ့်ညံ့မှုကိုဆွတ်ချဖို့ကြိုးပမ်းတဲ့အနေနဲ့2040ကြာရင်ဒီဓာတ်ဆီနဲ့ဒီဇယ်မော်တော်ယာဉ်အစ်တွေရောင်းခွင့်ပိတ်ပင်မယ်လို့ဒီဗြိတိန်နီးသူပြင်သစ်အာဏာပိုင်တွေကကြေညာလိုက်ပါတယ်။ကြေညာချက်ကြောင့်ရောင်းအားနည်းနေတဲ့လျှက်စစ်ကားရောင်းအားကောင်းလာနိုင်တာနဲ့အမျှဒီလျှက်စစ်ကားတွေကိုလူကြိုက်ပုံများလာအောင်အင်ဂျင်နီယာတွေကကြိုးပမ်းနေကြတဲ့အကြောင်း VOA သတင်းတောက် George Beauty ရဲ့သတင်းဆောင်မကိုကိုငင်းညက်ကတင်ပြပေးထားပါရခင်ဗျာ။လျှက်စစ်အင်ဂျင်ဟာတဖြည်းဖြည်းနဲ့ရုပ်ကျွင်းလောင်စာသုံးအင်ဂျင်တွေကိုအစားထိုးလာနေပါတယ်။ Volvo ကားကုမ္ပဏီက Hakan Simulsan ကအခုလိုပြောပါတယ်။ All cars released to the market after 2009. ဒါကတော့ Volvo တို့ကားတွေအကုန်လုံးလျှက်စစ်နဲ့ဖြစ်မှာပါ။အဆင့်30ရှိမှဖြစ်ပြီးတော့ပထမအဆင့်က Hybrid စနစ်ကကားရက်တဲ့ Brake Zone ကိုပြန်ယူဖို့ဒုတိယဈေးကွက်ထဲမှာရှိနေပြီဖြစ်တဲ့အင်ဂျင်2မျိုးလုံးသုံးလို့ရအောင်လုပ်ဖို့နဲ့နောက်ဆုံးမှာတော့လျှက်စစ်ဒွန်းကန်အားကိုသုံးတဲ့အင်ဂျင်ထုတ်ဖို့လက်ရှိသုံးနေတဲ့ Hybrid 2မျိုးဆက်လျှက်စစ်ကားတွေဟာအချိန်နဲ့လိုအပ်တဲ့စွမ်းအင်ပေါ်မူတည်ပြီးတော့လျှက်စစ်ကနေဓာတ်ဆီကိုပြောင်းလဲပေးတဲ့စနစ်ကိုသုံးနေတာပါအဲ့ဒီကားတွေကိုထပ်ပြီးပိုကောင်းလုပ်လို့ရတယ်လို့ကယ်လီဖိုးနီးယားပြည်နယ်တက္ကသိုလ် Riverside ကသူတေသီတွေကပြောပါတယ်သူတေသီ Matt Bright ကWhat we're doing and proposing is ကျွန်တော်တို့အခုလုပ်နေတာတိုက်တွန်းနေတာကကားတွေကအာယုံခံကြိယာကအချက်လက်တွေတင်မကောက်ပါဘူးအပြင်ကဒေတာချက်လက်တွေဖြစ်တဲ့ရင်ကျောပိတ်ဆို့တဲ့အချက်လက်တွေပုံစံတွေနဲ့လူတွေဘယ်လိုမောင်းလဲဆိုတာတွေကိုပါကြည့်တယ်မှာလေရင်မောင်းသူရဲ့ delay ဇယိုက်ပေါ်မူတည်ပြီးဓာတ်ဆီနဲ့လျှက်စစ်ကြားဘယ်အချိန်ပြောင်းရမလဲဆိုတာကိုလေ့လာနိုင်မဲ့ကွန်ပျူတာအစီအစဉ်တစ်ခုလုပ်နိုင်မယ်လို့သူတေသီတွေကပြောနေပါတယ် For this type of plug-in electric algorithms it's pretty near term I mean I would think it's ဒီလိုပလက်ကောင်းမျိုးမှာထဲမဲ့လျှက်စစ်ကွန်ပျူတာအစီအစဉ်ကဖြစ်လာတော့မှာပါ data ချက်လက်တွေရှိနေပြီဖြစ်တဲ့အတွက်အနည်းဆုံး3နှစ်ကနေပြီးတော့9နှစ်ပါဆက်သွယ်ရေးစွမ်းရည်ကရှိနေပါပြီကားအနေနဲ့အဲ့လိုမျိုးသတင်းချက်လက်တွေကိုယူပြီးပို smart ဖြစ်အောင်လုပ်ဖို့ပဲကြံမာတော့တယ်ကွန်ပျူတာအစီအစဉ်တွေပိုကောင်းလာမယ်ဆိုရင် hybrid လျှက်စစ်ကားတွေရဲ့စွမ်းရည်ချေတာရေးစနစ်30%လောက်ပိုပြီးအစွမ်းထက်လာမယ်လို့သူတေသီတွေကပြောပါတယ်ခင်ဗျာ